อารมณ์ไม่มิงลาวะดีเนียร์เนาะเฮลีเน่คันซีโร่ตัวลูเอเดปเจสซีเดียวกูดูมูปีตามาลาเวลาเว็บเสปาร์เลยกูดูมูปีตาสายอาร์เนาะตาอุกลาปามิโอเน่กูยากัวเย่จอดูแลมาบามาชิบาร์เลยแล้วสุนเนตุตุสายได้เวนจียังเนาะคันซีเลดี้มาคณะสาวเนาะคณะสาวเนาะมามีตัวจีไรเอาไหมดีดีไซน์แล้วว่าจะเป็นโลเกจสีสุดๆเดียวไปยังชาบีดาเชเดอร์ตัวจำรู้กว่าละดีเรียร์เราเชฟเองแต่สุว่าคู่คันซีเลดี้ตัวไทบาร์เลโลเนวิสุระดีไซน์มาเวนิจ้าแมรี่สไตบาร์ยังทรงตัวจีไหมMary style บ่าเจ๊ได้ผิดพี่รอตัวซ้อยอยู่หมู่อ่ะยังกาวเนี่ยไอ้ตัวจ้ามรู้กะลีดิไทบาร์เรชดิบ่าผิดมาแล้วซ้อยเองเสียมรู้นอกพี่รู้ชินตัว12นาทีจะทาคันเลยไอ้ตัวจ้ามรู้คันซีเลียวဆိုလို့ရှင်ညပိုင်းမှာဗောเนาะဟိုโอเวอร์ไนท์ထားလိုက်တယ်ဆိုလို့ရှင်လည်းတညတော့အေးဆေးပဲဒါကြောင့်မို့တဆူကတော့ဒီဆိုင်ကနေ Mary style ပါအမြင်တန်းဝယ်ဖြစ်ပါတယ်ညီမလေးအမကလေဒီ Mary small size ထဲကလေအမနှစ်ထုပ်ပေးပါနော်မမဲရီလေးတုံးနေကြဆိုရင်လေမဲရီဖက်ပရီမီယံလေးတော့တုံးကြည့်ပါလားအာမဲရီစ်နဲ့မဲရီစ်ဖက်ပရီမီယံเนี่ยပါกว่าလဲညီမမဲရီဖက်ပရီမီယံကနည်းပညာအသင်းနဲ့တဘာကွန်းသားတွေကိုတုံးပြူပြီးထုတ်လုပ်ထားတဲ့အတွက်နူးညံ့မှုနှစ်ဆပို့ပေးပါတယ်မမအာအဆိုလို့ရှင်သူကပို့ပြီးတော့နူးညံ့နေဆိုတော့ကလေးငယ်တွေမှာပို့တုံးတင်တာပေါ့နော်မဲရီစ်တောင်မှာအရန်ကောင်းနေပြီမဲရီဖက်ပရီမီယံပို့ကောင်းနေဆိုတော့ဘလောက်တောင်နူးညံ့လိုက်မလဲနော်อ่าคันซีเลียละไงดีเลยสรเอาตะสุดาเลยแล้วต้องจี้ฉันเลยอะรออม่าก็เลยคุณน่ะดีแท้อ่ะสมอลไซส์2ทุบลงเปียวทาเลยอ่าอะเราแมรี่ตะทุบแมรี่สเปซพรีเมียร์ตะทุบเอาเลยแท้ไปป่ะเนาะโอเคป่ะมัมอ๋อนี่มาไซส์มาโมนี่ได้บาเลยใช่อ่ะเว้ยเนาะใช่ป่ะตัวอ่ะญี่ปุ่นโลเคลโปรดักต์กูมาควอลิตี้ยังกาวเนี่ยเนาะอม่าตาเลยนี่แหละต้องพูดเลยตูเลญี่ปุ่นโลเคลโปรดักต์กูมาควอลิตี้ยังกาวเนี่ยป๊าป้าลีเนี่ยสู้อยู่หมู่อายังกาวเนี่ยเนี่ยเบบี้เล่ชุชุเมียวายนี่หนอมาลงถุยมาตองหาราမျိုးမရှိဘူးညူဘုံဆိုရင်လည်းချက်နေရာလေးမှာချက်ဝက်ကလေးပါတော့ပုတ်ပြီးဝက်ကတာအဆင်ပြေပါတယ်မမအော်ဟာလာအဆလို့ရှင်ပုံမှန်ဆိုရင်ညူဘုံအဲ့လိုချက်မချွေသေးတဲ့ကလေးလေးတွေဆိုလို့ရှင်အမရာချက်နာမှာခောက်ပြီးတောင်းရတာလीနော်ဟုတ်ပါတယ်မမသူရဲ့နောက်ထပ်အသားချက်လေးတစ်ခုကလေဘေဘီလေးတွေကုန်းထတတ်တဲ့အရွယ်လို့လမ်းလျှောက်တတ်တဲ့အရွယ်လို့ဝိတယ်ပေါ့နော် A size A size နဲ့ A size size တွေမှာလေယောက်ျားလေးကတင်မင်းကလေးကတင်ဆိုပြီးခွဲထားတော့ပို့ပြီးတော့အဆင်ပြေပါတယ်မမอ่าปู่อึ้งเปียอ่ะวะเนาะอ่าอ่ะส่วนเองอม่าโกดีแท้อ่ะมูนี่ได้บาแท้อ่ะมีเดียนไซส์เลยอม่าจุอยู่ตัวมั้ยมีเดียนไซส์เลยตะทุบไปบาเนาะ M ไซส์เลยมาเลยมะมาตู้เยหนองมาเลย 3D บုံเลย8เลยบาแท้ไปได้แต่ว่าเลวินเลยแท้ก้าวพี่ยอเบบี้เลยตัวก็ล่ะอึ้งเปียเสียไปได้12นาทีจะๆอาทากันนะวะอ่าอ่ะส่วนอึ้งเปียอ่ะวะเนาะไดบาเรดเลยลงมาไม่ผิดบาตูแล้วกว่าละดีตลอดกาวน่ะเว้ยดีเลไอ้เลเนี่ยมีเดียนไซส์มาเว้ยป่ะล่ะโอเคมัวมีเดียนไซส์มาเว้ยตีตันป่ะล่ะป่ะตูอ่ะอะคู่เยียอ่ะจ้ะတော့บลูป่ะเลยอะคู่เยียแต่ตูอ่ะแมรี่แทปูมาล่ะมัมอ๋อสปูกาวน่ะมัมอ่ะဟုတ်อะส่วนเองอม่าตาลีเลยมีเดียนไซส์ตะทุบอยู่ไล่มั้ยนะฮะๆตะสุรุไดบาลีนี่แหละยื้อแหวกพี่ดွားไปสรอกโฮเฟสเสร็จจิอย่างเนาะအဝတ်ရှော့ဆက်ပြရည်လည်းယူရမယ်။ဒါဆိုဖြစ်တဲ့ထဲကအဝတ်ရှော့ဆက်ပြရည်သုံးတယ်။ဒီပူလေးကအိမ်မှာရှိပြီးကြတော့ဆိုတော့ဒီ refill လေးပဲယူရမယ်။ဒါလေးယူမယ်နော်။ဒါလေးတွေကချင်ပြေးတဲ့ spray လေးလား။ဟုတ်ကဲ့ပါ။ထောက်ကအိမ်ကနေစပြီးအသုံးပြုရတယ်ဒီကကကြာတော့မိပြင်းစအိမ်ကနေစပြီးအသုံးပြုနိုင်တယ်။ချင်ပြေးတစ်ခါလေးယူတော့မှာ။အဆောလို့ရှင်။ခန့်စီလေးတော့ဒါလေးလည်းဝယ်သွားလိုက်မယ်။6လမပြည့်သေးဘူးဆိုတော့ဒါလေးအဆင်ပြေ။ဒါလေးယူရလိုက်မယ်။ဒီမှာဒါလေးကတဆုအမြဲတမ်းသုံးဖြစ်တဲ့ brush pad လေးပါ pigeon ရဲ့ brush pad လေးပါเนาะတဆုကိုယ်တိုင်ကလည်းအခု note တိုက်နေတာဆိုတော့တဆုအိမ်မှာပဲဖြစ်ဖြစ်အပြင်သွားတာပဲဖြစ်ပေါ့เนาะတဆုဒီ brush pad လေးခံပြီးတော့มาသွားဖြစ်ပါတယ်ဒါလေးယူမယ်ရေဘူးလေးလည်းအဆုံမဲ့เนาะကြုံချစ်စရာလေးတွေအယောင်လေးတွေကเนาะဟေလီယာအခုကြောင်တက်နေတာဆိုတော့ရေဘူးလေးတွေလည်းအလဲလဲလို့တယ်အယောင်လေးတွေကလည်းအဆုံမဲ့ဒီယောင်လေးလည်းလှတာเนาะသူကအဝါယောင်လေးလည်းတိုက်တယ်ဆိုတော့ဒါလေးပဲယူသွားလိုက်တော့မယ်ဒါလေးက training cap လေးလားဟာလာဒီအရင်ကကျတော့6လအရွယ်ကနေစပြီးတော့အသုံးပြုရတယ်ကလေးတွေဖြစ်စစစကြည့်တဲ့အချိန်မှာအသုံးပြုရမယ်နော်ဒီမှာလည်းအဲ့လိုမျိုး post spray ကလေးလေးမင်းမင်းကနှိပ်ပေးထားရတယ်ဒီ pipe ထဲကရေကလေးရဲ့ပစက်တွေကိုအလိုလျောက်ရောက်သွားရပါတော့ဟိုကလေးလေးအဲ့လိုခ
มันตีดอกบ่เนาะดาโซลูชั่นลียีก็ดิเลวได้คํานั้นลียีลงอ่ะเอาพี่จ๋าตอดำนูชิอ่าดิขวัญลีอ่ะดิโลหมอกทาไล่โลชั่นน่ะมาชีอ่ะตัวมันเผ่จ๋าสอกะลีนี่บาตีมาเลยซ้วยเสียไม่รู้ดาลียังไม่ซูดาลีจู่เหวไว้มั้ยดิพักก็รอตอกตับปีโซลูชั่นตูดาลีเนี่ยแท้ไต่ไล่ออกมั้ยเนาะดาลีแลไม่ซูเอาสอดาลีแลจู่อยู่ตัวมั้ยถ้าพี่เห็นดาลีแลเหวมั้ยดาลีอ๋อกะลีลีนี่บ่เนาะโนบูลีนี่อ๋อโนบูนี่มาไม่กล้าอ๋อตัวอ่ะดิดิโลขวัญลีดิยีบูลีดินอกไปโลชินพี่ซัสซาจุยบีโซโลชินกะลีลีดิเยปะกันขวัญยอกลีดิอกုံลงซีโลยาดิเพจันเยหาลีดาลีแลอยู่มั้ยนี่แลอยู่มั้ยเนาะพี่เห็นดิแม็กซ์ลีแลอยู่อ่ะมั้ยดาลีอ่ะลีทีลีอยู่กะลีลีโซโลชินลีตูแม็กซ์ลีตัดไล่โลชินยันเนี่ยมาอสินปีเอลุ6เนี่ยแลไม่ผิดผู้ตู้เยญณามาส่วนกั่ตติเว้ยสอแล้วไอ้โพบลิกเอเรียริตั้วราโหลไอ้โหลอปิญตั้วราโหลไอ้โหลซี้ยงโนบาโหลบ่เนาะไอ้โหลမျိုးริตั้วเลยဆိုလို့ရှင်ဒါလေးကိုမဖြစ်မနေတက်ပေးပါတယ်တစ်စွန်းဂျပန် product တွေဆိုလို့ရှင်ဆိုအရန်တိုက်တယ် quality အရန်ကောင်းလို့လေကလေးတွေအတွက်ဆိုလို့ရှင်ไอ้โหล quality ကောင်းတဲ့ product လေးတွေပဲရွေးပြီးတော့ဝယ်ဖြစ်ပါတယ်ဒီမှာကမုတ်လေးလည်းအစုံမင်းเนาะโอเค biscuit လေးတွေလည်းအများကြီးပဲဒီ biscuit လေးတွေကသားဘယ်နှစ်လားလဲ6လရေးဆက်ဆံနေရပါမယ်ဒီဘက်က6လဒီဟာလေးကတော့9လပါမှာအဆလို့ရှိရင်မတားလေးခရယူမယ်ဒါဟေးလေးကြိုက်တယ်ဒီထဲကဒီဟာလေးဆိုလို့ရှိရင်လေမနှက်ခင်ဆိုရင်ဟေးလေးနို့လေးနဲ့လည်းဖြော်ပြီးတော့စားတယ်ကြောင်းလည်းထည့်ပြီးရဒါလေးတွေယူရမယ်ဒါနှစ်ဘူးယူမယ်နော်ဟုတ်ကဲ့ဒါလေးနှစ်ဘူးယူမယ်ဒါလော်လီပော့လေးနော်လော်လီပော့လေးလည်းယူမယ်ဟေးလေးကြိုက်ဒါလေးလည်းယူမယ်ဆိုရင်ဟိုဘက်ဆက်ကြည့်ရအောင်နော်ဒါကော်ဖီဖြော်ရဲဆက်လေးလားဟုတ်ပါမယ်ဒါ Nescafe ရနေပြီးတော့ထုတ်ထားတဲ့ portable coffee ဖြော်ရဲဆက်ကလေးပါတယ်သူကကျတော့အရင်အိမ်သုံးဝင်ဖြစ်ဖြစ် office အတွက်ပဲဖြစ်ဖြစ်အရင်အစင်ပြပါတယ် coffee မုန့်လေးကိုထည့်ပါဘောနော် coffee မုန့်ထည့်ရဲဆိုတဲ့နေရာမှာကျွန်တော်တို့ဒီ Nescafe မှမဟုတ်ဘူးကြိုက်တဲ့ brand ကိုကျွန်တော်တို့ထည့်လို့ရတယ်ဒါပေမဲ့အဓိကတော့သူက crystal type အဲ့ဒါဆိုရင်ကျွန်တော်ဖြော်ပြီးတော့အစမ်းပြော်ပြီးရစီตัวตะคู่อ้าตาราตัว Bluetooth function นี่ป่ะอ๋อล่ะก็ phone นี่ပြီးတော့တခါလေးဖြော်လို့ရတယ် coffee ကိုအနည်းများရေအနည်းများတော့တခါလေးချိန်လို့ရတယ်အော်ကောင်းတာဝမ်းနာကောင်းတော့သူက function နေနဲ့သူက၄မျိုးဖြော်လို့ရတယ် cappuccino ရယ် latte ရယ်ပြီးတော့ yoyo black coffee ပါ side tea side tea ဆိုပြီးသူခွဲတာဒီမှာလည်းသူကရေးပြထားဒါဆိုရင် side tea side tea နဲ့ side tea cafe latte နဲ့ cappuccino ပေါ့နော်အမလေးရွေးလာရုံပဲเนาะ Bluetooth လည်းပါတယ်ဆိုတော့ဖုန်းလေးနဲ့ဖြော်လိုက်လို့ရတယ်ရှယ်ပဲเนาะ Bluetooth function လေးတော့ပါတယ်ပေါ့เนาะဟုတ်ဟုတ်ဖုန်းကနေပြီးတော့တခါလေးဖြော်လို့ရတယ်ဆက်ဆက်ချင်းအစ်စ်ဆိုလို့ရှိရင်တော့သူကပိုက်လိုင်းကိုတူတူအထဲမှာတခါလေးရီမျိုးနဲ့တခါလေးဆေးရဲ့ function မှာသူကပါပြီးတော့ပေါ့เนาะအဲ့ဒါကျတော့ save ကိုဖြစ်တာပါအဲ့မှာ memory ကတ်နေရတယ်ပါအဲ့လိုမျိုးတွေဖြစ်တော့ပဲพ้วยเนี่ยแหละกูตั้งจิบอ่ะตลอดกลางเนี่ยเนาะกูเนี่ยอมีเนี่ยแหละกาแฟจ่ายตาสรเอาดีเซตเลยตะลงอยู่ข้างล่างอ่ะตะลงเนาะชื่อเซตอยู่ไล่มาเลยเนาะอ่ะสรแต่สรดีกาแฟเซตเลยตะลงอยู่ไล่มาเนาะโอเคๆจิบๆมาไอ้มาสรุษิ่งตะสุอမျိုးตาเนี่ยตะสุอมีป่ะเนาะตะสุอยากเข้ามาเนี่ยกาแฟยังจ่ายตามนัดคินสรุษิ่งตัวเรากาแฟตักออกมาอ่ะรอดีเซตเลยอยู่รอมั้ยสรอมีก็ยังเปาะนี่มาเว้ยตะซูโหเพิ่นมาสัจจิอย่างเนาะดิเพิ่นมาก็เพเพเมเมโรตั้วตะกวยตองปิสิลีดิบากะลีปิสิลาวายเนี่ยแหละดิมาเมเมโรโลอัดตาลีดิဆိုလို့ရှင်ตะคาလဲဝယ်သွားလို့ရတာပေါ့เนาะตะซูก็อะคูก็ဒီหาลีလဲหล่นနေပြီဒါอ่ะไบโอรีပေါ့เนาะဒါလေးอ่ะเมคอัพรีมูเวอร์လေးตะซูดาลีอเนียนตองနေจ้า तू อ่ะအစီမဟုတ် तू อ่ะရေပေါ့เนาะရေပုံစံလေးပဲဖြတ်လိုက်တာနဲ့တခါတယ်ပြောင်းတော့အရန်ဆင်ပြီးသူอ่ะเมคอัพรีมูเวอร์ဆိုမဲ့เมคอัพမဟုတ်ပေါ့เนาะခါတလေဆိုလို့ရှင်ကိုကချွေးတွေအဲ့လိုဖုံနေရှိတယ်ဆိုလို့ရှင်လေညအိတ်ခံနေပေါ့နော်ဒါလေးနဲ့မိတ်မျက်နှာလေးတက်လိုက်တယ်ပေါ့နော်မျက်နှာတက်စီနဲ့မျက်နှာလေးတက်လိုက်တယ်ဆိုလို့ရှင်ပြီးသွားပြီဒါလေးလည်းလို့ရယ်ဆိုတော့ဒါလေးလည်းယူရမယ်အားဒီမှာဒီမျက်နှာတက်ဆက်ပြလေးရလဲတဆုတုံးနေကြဒါလေးနဲ့ remover လေးနဲ့ဖြတ်ပြီးတော့ဒီဟာလေးနဲ့တက်လိုက်တာပေါ့နော်ဒီမျက်နှာတက်ဆက်ပြလေးက collagen ပါတာဒါလေးလည်းတဆုအမြဲတမ်းသုံးဖြစ်တယ်ဒါလေးလည်းယူမယ်ဒီလိုတစုံလေးနော်ဒါလေးထည့်လိုက်ညီမအဆန်းရှာအွိုင်းနေရရှိနေရပဲเนาะအများကြီးပဲเนาะ
ค่ะผมไม่ใจเนี่ยตรงเดียวดีสีเลยดีไว้เลยกูดีนี่ดีไปเลยผมมาแต่ฉันเราชาทานเนี่ยแค่ได้กูเราไม่ใจมีแล้วจะหนึ่งสิบอ่ะส่วนดีเทลเทไปตรงอ่ะวะเนาะโอเคค่ะพ่นจริงๆมั้ยเนาะครับอ่ะดีเลยชื่อเสียเลยเนาะอนั่นนี่ดิอมานานจริงๆล่ะอมถ้าเลก็เซ็นเตอร์อืออนั่นเนี่ยชื่อเสียเลยอ่ะเลมอนกราสเลยชื่อเลมอนกราสก็ได้สุใจดิตัวสปานั่นละမျိုးเลยอืมมวยเนี่ยแหละถ้าเลยุมั้ยဒီဟာလေးသဆွအိမ်မှာတော့တိတ်မတုံကလေးလေးနဲ့ဆိုတော့အခုကသဆွအမျိုးသားရုံတော့ပေါ့เนาะအဲသူ့အခန်းထဲမှာထည့်ပေးဖို့ဒါလေးယူမယ်ဒါလေးယူမယ်เนาะပြီးတော့ရေချိုးစပြာလည်းယူရအောင်ရေချိုးစပြာအိမ်မှာဒီဘူးလေးရှိရဆိုတော့ refill ထုတ်လေးပဲယူလိုက်တော့မယ်ခေါင်းရှော့ရည်လည်းယူရမယ်ခေါင်းရှော့ရည်အမောက်လေးဒီထဲက conditioner ရော shampoo ရောတစုံထည့်ပေးပါเนาะဆုရောင်းရဲ့ဆိုတော့မလာနှုတ်ဆက်တာဟုတ်တယ်မကြီးကလေးတော်လိုအပ်တာလေးလာဝယ်နေတာမအားလုံးမိတ်ဆက်ပေးရအောင်မယ်မမကတော့ကိုတို့မို့ပြတာရဲ့ပဲ့ကန်ရှင်မအတန်ချိုချိုလေးနဲ့အရန်တဘောကောင်းတာအခုမှပဲမြင်ဖူးတော့တယ်နော်မဟုတ်တယ်မလည်းတက်စုလေးတက်စုရဲ့ပေကားပဲအများနဲ့ကြည့်ပြတယ်အခုတက်စုမဆိုင်အောင်လာတယ်ဆိုတော့အမအရန်ဝမ်းသာပါလားအခုတက်စုရောက်တော့တက်စုရဲ့ဗီဒီယိုတရားနေပြီးတော့မလေးမိမီလေးကိုလက်ဆောင်ပေးဖို့စီစဉ်ထားတယ်ဟုတ်လားမအဆုလို့ရှိရင်တက်စုတို့တစ်ခါတည်းပြလိုက်ရအောင်လေးပါလေးလည်းမคนนี้ไตปาถုတ်เลยป่ะก็คือเมเมงาวโหมะมาโหยวยไปป่ะเนาะมีเดียวก็มูนี่ตะถုတ်ขนองเนี่ยอมาเล่นส่องนี่ไปเสร็จแล้วอ๋อเมเมงาวอู้ดองมาเนาะมะลีบลาดองเปียวพกกลางไล่มาเลยเมเมนี่ตั๊กก็ยินคงเสียอีเนาะอ่ะสรุปရှင်ตะสุวิดีโอကိုဒီနေ့วิดีโอကြည့်နေတဲ့เมเมတွေထဲရနေပြီးတော့งาอู้ยวยแท้ပြီးနောက်ပတ်ကြလို့ရှင်လက်ဆောင်လေးတွေပြန်ပြေးသွားမယ်เนาะအခုလို့လက်ဆောင်လေးတွေပြေးပြီးတဲ့အတွက်လည်းကျေးဇူးတင်ပါတယ်မာဒီလိုရှင်လေဒီလို quality ကောင်းတဲ့ Japan product တွေကိုသဆုလို့မေမေလေးအလွယ်တကူဝယ်လို့ရအောင်ပေါ့နော်ဒီလိုတင်သွင်းရောင်းချပေးရအတွက်လေမမတို့ကျေးဇူးတင်ပါတယ်အာသဆုလည်းမကျေးဇူးတင်နေမေမေလေးအားလုံးကို share ပေးပေါ့နော်လုပ်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါမသဆုလို့ကိုတို့မပြေတာဆိုင်မှာ Japan local ထုံးမန်းဆန် baby product တွေကိုကိုရိုင်းလာဝယ်ဆင်တယ်ဆိုလို့ရှင်နော်ဒီဆိုင်မှာမနက်9နာရီခွဲကနေညနေ6နာရီထိလာပြီးတော့ဝယ်လို့ရပါတယ်အော်တနင်္လာနေ့တိုင်းတော့ဆိုင်ပိတ်တယ်နော်နောက်ပြီးတော့မေမေတို့က online နေဝဲ channel ဆိုလို့ရှင်เนาะကိုတို့မပြတာရဲ့ Facebook Messenger ကနေမေမေတို့စိတ်တိုင်းကြပါဘောเนาะ Japan local ပစ္စည်းအစုံကိုဝယ်လို့ရပါတယ်ညီမ mobile banking နဲ့ရှင်လို့ရလားโอเค mobile banking တော့ညီမတို့ဝယ်မှာတော့ဟုတ်ပါဟုတ်ပြီအဆောရင်အမက AYN နဲ့ပဲရှင်းလိုက်မယ်เนาะเดี๋ยวนะได้นะแล้วครับตะสรุโลอัดตาเนี่ยแหละอส่งแหวบิ๊บๆสรแล้วเปลี่ยนไล่ไปเอามั้ยรอบวิดีโอนี้มาเปลี่ยนส่งด้วยจ้ะมั้ยเนาะบ๊ายบาย